ပြည်သူများလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ဒီကနေ့ Yes or No ဆိုတဲ့ talk show စီစဉ်မှာပြည်သူများအားလုံးစိတ်ဝင်စားစေမယ့်အကြောင်းအရာတစ်ခုကိုရွေးချယ်ပြီးတော့ဆွေးနွေးတင်ဆက်မှာဖြစ်ပါတယ်ဒီနေ့မှာကျွန်တော်ရွေးချယ်ထားတဲ့အကြောင်းအရာလေးကတော့အခုလက်တလောကျွန်တော်တို့အထူးအဖြင့်လူငယ်တွေကြားထဲမှာရေပန်းစားပြီးတော့စိတ်ဝင်စားစရာကောင်းတဲ့ topic တစ်ခုဖြစ်လာနေတဲ့အကြောင်းအရာလေးပါဒါကတော့ Facebook Selly ဆိုတဲ့အကြောင်းအရာဖြစ်ပါတယ်ကိုဆိုင်အနေနဲ့ရောခုနညီမလေးပြောသလိုပဲပေါ့နော်ဒါကိုဆိုင်ဆိုလဲ celebrity တူဖြစ်တယ်။နောက်တစ်ခါကိုဆိုင်တို့ကြောင့်ဒါအခုဆို foundation ထောင်ပြီးတော့ဒီလူမှုအကျိုးပြုလုပ်ငန်းလည်းအများကြီးလုပ်နေတဲ့ခါကျတော့ဒီ Facebook ကိုဆိုင်တို့ဘယ်လိုရည်ရွယ်ချက်အနေနဲ့အသုံးပြုဖြစ်တယ်လဲပေါ့။နောက်ဒီ Facebook ကနေပြီးတော့ကိုဆိုင်တို့ဘာတွေရခဲ့တယ်လဲပေါ့နော်။နောက်တကယ်တမ်းအပြင်မှာအဲ့လိုမျိုးပေါ့ခုနကျွန်တော်ဆွေးနွေးသွားသလိုပဲဒီ Facebook Selly ဆိုတာကိုတချို့ကတကူးတကပေါ့နော်ဟိုသူ့ရဲ့ procedure အတိုင်း like ဘယ်လိုလုပ်မယ် share ဘယ်လိုလုပ်မယ်ဘာတွေတင်မယ်ဘာတွေပြောမယ်အဲ့လိုမျိုးကြီးလုပ်နေကြတဲ့တချို့သောသူကလေးတွေအတွက်ပေါ့နော်ဟိုဆိုတော့ကိုဆိုင်တို့ကဘယ်လိုမျိုးအကြံပြုစကားတွေဆွေးနွေးချင်တာလေးပြောချင်ပါသေးတယ်โอเคဒီဘက်ဟိုခေါင်းစဉ်က Facebook Selly ဆိုတော့လေကျွန်တော်က Facebook အကြောင်းနဲ့ဆိုင် Facebook Selly အကြောင်းကိုကျွန်တော်ကိုပြောမယ်ဟုတ်ကဲ့ကျွန်တော်Facebook Selly ဆိုတော့ခုနပြောသလိုပေါ့ तू ကကိုလို့သမျှအကုန်တင်တယ်ကိုမနေ့ထတင်တယ်မျက်နှာတင်တယ်ကိုပါသုံးလဲပေါ့နော်ကိုအခန်းလေးအစဘယ်လိုပြင်ထားလဲပေါ့နော်ဘယ်လိုအိမ်ကအစဘယ်မှာနေလဲလမ်းသွားရင်ဘယ်လိုသွားလဲကိုပါကားစီးလဲကိုဘာစားလဲပေါ့နော်ကိုဘယ်မှာဂျင်ဆော့လဲကိုဥမာကိုတငယ်ချင်းဆိုလဲဘယ်သူတွေရှိလဲပေါ့နော်ဘယ်သူနဲ့ပေါင်းလဲအဲ့ဒါမိုးလင်းအစမိုးရှုပ်ဆုံးတင်ကြရထားပေါ့နော်ဟုတ်ကဲ့အဲ့လိုတင်ပါမကောင်းလဲဆိုတော့တစ်ချက်သူတို့အတွက်ဟို security မကောင်းဘာဆိုတော့ကိုရဲ့ဟိုပါပေါ့ personal life ကိုမလိုအပ်ပဲနဲ့ကျွန်တော်တို့ကသူများကိုသိစေတယ်နော်သိပေးသလိုဖြစ်နေပါတော့ကိုအိမ်ကရှေ့အိမ်ကျော်ကလာကြီးရလဲကိုဘာလုပ်နေလဲသိမယ်ကိုဘာပဲသွားမယ်ကိုဘာလုပ်မယ်ကိုဒီနေ့ဘာစားလဲသူစီကပဲပြုတ်ဝဲသွားလားသို့မဟုတ်ကိုကဟိုအိမ်ရှိရပဲအီဂျာကွေးစားလားသိမယ်အဲ့တော့ဒါတွေကမလိုအပ်ပဲနဲ့ကိုရဲ့အတွင်းဘဝကိုထုတ်ပြတဲ့အတွက်ဒါတွေက privacy လူအခွင့်အရေးအချင်းကိုအခွင့်အရေးကသူများပေါ်တင်ကိုချိုးဖောက်ပြီးသူများပေးတည်တယ်ဖြစ်ပါတယ်ကျွန်တော်ကအဲ့အတွက်လူဆိုတော့ privacy လေးရှိတဲ့နယ်ပေါ့နော်တချို့အပိုင်းမှာကိုကပေးတည်တဲ့နယ်တချို့အပိုင်းကျတော့ကိုထိန်းထားတာမရှိတော့ပေါ့နော်ဥပမာအိမ်မှာလူပဲနှစ်ယောက်ရှိတာတို့ကိုအိမ်ကအထဲမှာအပြင်မှာလှလုပ်အထဲမှာတော်တော်ဟိုညစ်ညစ်ပတ်နေလဲဒါအပြင်လူတွေကြည့်ရင်တတ်နေတင်တာကိုပြလဲမှာကိုမတန်းအောင်ထင်မယ်တင်မယ်ဘယ်လိုပဲဖြစ်ဖြစ် तू ကဟိုပါပေါ့ကိုရဲ့personal life ကိုတော့ကိုဟိုတိန်းထားတင်တယ်မလို့အပ်ပဲနဲ့မဖွင့်တင်ပါဘူးကျွန်တော်အဲ့လိုထင်တယ်နောက်တစ်ခုကဟိုပေါ့ဒါဟို security ပေါ့နော်ကိုအပိုင်းတစ်ခုရှိတယ်ပြီးတော့မှနောက်တစ်ခုကဟိုတနေ့ကုန်ကျွန်တော်တို့ Facebook တင်တယ်မလားရိုက်တယ်ဟိုမှာရိုက်တယ်ဒီမှာရိုက်တယ်တင်တဲ့ခါကျတော့ခုနပြောလို့ကျွန်တော်အပေါ်ရန်ဆန်သွားတာပေါ့ညီမပြောလို့ဂျင်သွားတယ်လေ तू ကဂျင်ဆော့ဖို့အတိကမဟုတ်ဘူးဓာတ်ပုံတင်ပြီးချိန်ဝင်ဖို့အတိကဖြစ်သွားအဲ့တော့ तू ကကိုရိုင်းတကယ်တမ်းဟိုစူးစားပန်းစားကိုဓာကြီးကိုလောက်တာမဟုတ်ဘဲနဲ့လောက်ပါတယ်လို့အတိပေးုံဒါအပေါ်ရန်ပေါ့နော်ကိုပဲသွားတယ်သူနဲ့ပေါင်းလဲကိုကအတွင်းစိတ်ကမပါဘဲနဲ့လောက်ပဲအပေါ်ရန်ပဲလောက်ပြတာဖြစ်တဲ့အတွက်ဒါကအလေးချင်းဖြစ်သွားရင်မကောင်းဘူးပေါ့နော်ကိုကဥမာမိုက်ကောက်ပြပြီးဓာတ်ပုံလောက်ရိုက်ပြပြီးတော့တင်လိုက်တာနဲ့ဆိုင်ကိုတကယ်တမ်းမြောင်းကြီးကိုဝင်ပြီးတော့လက်ပစ်ကူးပြီးတော့ရှင်းတယ်ဆိုရင်ဒါရှင်းပြလိုက်ရင်ရှင်းပြနိုင်ဖုန်းလည်းမကင်နိုင်ဘူးလေဒါပေမဲ့တချို့ကဒါမျိုးလုပ်ရင်ဓာတ်ပုံပြန်နေမှာဆိုလို့သူများရိုက်ခံမယ်ကိုယ့်အကိုစင်မလုပ်သေးဘူးနည်းနည်းပါးအလားပြတ်မှာဆိုလို့လုပ်တယ်ဆိုရင်ဒါတွေကလည်းအပေါ်ရန်ဆန်လုတ်တတ်တဲ့အလေးချင်းကိုကျွန်တော်ကဒါကြီးကိုအားပေးတယ်ကျွန်တော်အဲ့လိုကျွန်တော်ထင်တယ်တကယ်တမ်းဟိုပါပေါ့တကယ်
စစ်မှန်တဲ့ genuine ပေါ့နော်အဲ့လိုမျိုးအဲ့ genuine ဖြစ်တဲ့အပိုင်းကိုမသွားတော့သူကအပေါ်ရန်ဆန်တဲ့အပိုင်းကိုသွားစေတယ်နောက်ဆုံးကတော့ခုနပြောသလိုပဲသွားရင်လာရင်ညီမပြောသလိုပဲကားမောင်းလည်းရိုက်တယ်ကားပိန်လည်းရိုက်တယ်ဟိုမှာကိုတို့တချို့ဘယ်လိုခေါ်မလဲတောင်ထက်ရောက်လည်းရိုက်တယ်တင်မလားဟိုချောင်းထက်ရောက်လည်းရိုက်တယ်အဲ့လိုရိုက်ရင်းနဲ့ဟိုတအားရိုက်လုံးလို့လေဟိုဒုက္ခရောက်သွားတယ်လို့ဘာလို့လေ online မှာကျွန်တော်တွေ့ဘူးတယ်တောင်ပေါ်ရိုက်လည်းပြုတ်ကျသွားတာမျိုးလို့ပြလားတခါမီးစွန်ရိုက်လိုက်တော့မှမီးလောင်သွားတာလို့ဘာလို့လေဒါမျိုးအန်ဒီရလည်းရှိတယ်ပေါ့နော်ကိုယ့်ရဲ့ဘေးပတ်ဝန်းကျင်ကိုကအာယုံမထားဘဲနဲ့လေဒီဖုန်းတစ်လုံးကိုပဲကိုကတနေ့ကုန်တကြီးကြီးဖြစ်နေတော့ဘေးအာယုံလည်းမရဘဲနဲ့ကိုယ့်ကိုပါအန်ဒီရဖြစ်စေတယ်အဲ့တော့ Facebook Sally ကခဏပြောသလိုဒီအရန်ကိုမှဒီ Sally ဆန်အောင်ကိုယ့်ရဲ့ဒီဟာကြီးကိုပဲတအားကြီးသုံးချနေမယ်ဆိုရင်တော့လူတွေမကောင်းနိုင်ဘူးပေါ့နော်ဆရာပြောသလိုပဲကိုကဒါကြီးကိုတကယ် Facebook ကို Facebook လို့သုံးတာကောင်းပါတယ်เนาะ Facebook ကို Facebook လို့ပဲသဘောထားပြီးတော့ social media ဆိုတော့ဥပမာကျွန်တော်အဝေးကအလူတယောက်ကျွန်တော်လမ်းရှာခြင်းနဲ့တကယ်ချင်းတယောက်ကိုကဲဘောလုံးပဲနေကစ်မယ်ပြောမယ်ပြီးတော့မှကျွန်တော်အခုမှစုံတဲ့လူဆိုရင်ကျွန်တော်ဖုန်းနံပါတ်တောင်းရင်မကောင်းဘူးဟုတ်တယ်မလားเนาะသူနဲ့တော့ကိုအဆက်အသွယ်ရှိနေတယ်ဖုန်းနံပါတ်တောင်းရင်သူများကြိုက်မလားပေါ့နော်အနည်းဆုံး तू ကအနည်းဆုံး तू ကဟိုလူကောင်းလား तू ကကိုယ့်ကိုများလူဆိုးလားဆိုတော့သိချင်ကိုက Facebook မှာ तू wall လေးဝင်မွေလိုက်မယ်ပေါ့နော်အဲ့လောက်ဆိုရင်တော့တောင်းလို့ကောင်းတယ်ဟုတ်တယ်မလား Facebook လေးပေးပါလားဆိုအပန်းမကြည့်ဘူးပေါ့နော်ကိုယ်မကြိုက် तू block သွားမှာပေါ့ကျွန်တော်အဲ့တော့ Facebook ကိုအဲ့လိုမျိုးနေရာလေးခွဲပြီးတော့သုံးတတ်တယ်ဆိုရင်တော့ Sally ဖြစ်စရာမလိုဘဲနဲ့ကိုယ့်အတွက်အများကြီးအကျိုးရှိတယ်လို့ကျွန်တော်ထင်ပါတယ်ဟုတ်ကဲ့ပါကောင်းပါတယ်ဆိုတော့ဒါဘာဖြစ်ပြောခုနအားလုံးဆွေးနွေးသွားကြတာတော့ဒီ Facebook ဆိုတဲ့အရာပေါ်မှာမူတည်ပြီးတော့ကောင်းကျိုးဆိုးကျိုးတွေပေါ့နော်အဲ့ထက်မှဒီကျွန်တော်အခုလက်ရှိတေချာအဓိကထားပြီးတော့ဆွေးနွေးနေတဲ့ Facebook Sally ဆိုတဲ့ကိစ္စပေါ့အဲ့တော့ဘာပြောဒါ Facebook Sally ဆိုတော့အားလုံးကမဖြစ်စေချင်ဘူးဟိုတိတ်ပြီးတော့လက်မခံကြဘူးပေါ့နော်ဟိုသူကကြတော့ဟိုသူ့ဘဝအတွက်တိုးတက်ကြောင်းကောင်းရာကောင်းကြောင်းလုပ်နေရမျိုးမဟုတ်ဘဲနဲ့တကယ် Sally ဆိုတဲ့အတိုင်းပဲဒီ celebrity ထင်ပေါ်ခြင်းနဲ့ကြော်ကြားခြင်းနဲ့ဆိုတာနဲ့တင်လုပ်နေတာဆိုတော့ဟိုဘယ်လိုပဲဖြစ်နောက်ဆုံးအဖြေရှာလိုက်ရင်တော့မဖြစ်သင့်ဘူးဖြစ်သွားတာပေါ့နော်ဟုတ်ကဲ့ပါအဲဆိုလို့ရှိရင်တချို့ကြတော့ဆရာဟိုအခုကျွန်တော်အားလုံးတော့ဒါမဖြစ်သင့်ဘူးပေါ့နော်နောက်အစိုးရလည်းအများကြီးရှိတယ်ပေါ့ဒါပေမဲ့တချို့ကြတော့ဟိုညာတော့ဖြစ်တော့ကျွန်တော်တို့လူငယ်တဲ့သူတွေဖြစ်မှာပါဆရာကျွန်တော်တို့ထက်ငယ်ကလေးတွေဖြစ်ကောင်းဖြစ်မှာပါဆိုတော့သူတို့ကဒါကိုတွင်းကြဲကြဲကြီးသုံးကျင်တယ်သုံးပြီးတော့ဟိုသူတို့ရဲ့ဟိုလောက်ရက်တွေပဲဖြစ်ဒါမှမဟုတ်လို့ရှိရင်သူတို့ရဲ့ပတ်ဝန်းကျင်မှာပဲဖြစ်သူနဲ့ပေါင်းသင်းဆက်ဆံနေတဲ့ဒီတငယ်ချင်းအပေါင်းအသင်းကြားထဲမှာဖြစ်သူဒီအထင်ပေါ်ဆုံးဖြစ်ကိုဖြစ်ချင်တယ်အဲ့လိုလူမျိုးတွေကြတော့ဒီ Facebook Sally ဆိုတဲ့ဟာယူမရအောင်ပေါ့သူတို့က target ထားပြီးတော့လုံးလေးထားရှိကြရဲဆရာအဲ့ဒါမျိုးကြတော့ဆရာဟိုသူတို့အတွက်အကြံပြုစကားလေးပေါ့နော်ဆရာဘယ်လိုလေးဖြစ်တင်နေဆိုတာမျိုးလေးပေါ့ဆရာအကြံပြုပြီးပြောပြပါအောင်ဆရာဟိုရေဘူးအဖြစ်ပြောရင်တော့ကျွန်တော်တို့ကလူတိုင်းကတော့ Facebook Sally ပဲဗျဟုတ်ကဲ့ဒါကတော့ generally ပြောလိုက်ပေါ့အနေနဲ့များပဲ more or less အနေနဲ့များပဲကွာသွားတာပေါ့ဟုတ်ကဲ့ပါဆရာဘာဖြစ်လို့လဲဆိုတော့ဆရာတို့ဟိုဆရာစမတိုင်ဝိုင်းနေမှာလည်းရှိတယ်ပြီဟုတ်ကဲ့အမစာတင်နေပြီဆိုရင်ရိုက်လိုက်တယ်စာတင်သူကစာတင်နေပြီဟုတ်ကဲ့အစီဝေးတက်ပြီးတော့အစီဝေးတက်လိုက်ပြီအဲ့တော့ဆုံးကပ်ပြီဆိုရင်ဆုံးကပ်ပြီဆိုတော့ကစောစောပြောသလိုကျွန်တော်တို့အားလုံးပြောကြတယ်လို့ပေါ့တကယ်လုံးဝမဲ့အလုပ်တွေကြတော့ဆိုတော့ချင်းစောရမဲ့အဲ့ဒါအချိန်မှာရိုက်တဲ့အတွက်ချင်းမစောနိုင်ဘူးเนาะအဲ့တော့ဟိုတကယ်ဘုန်းကြီးကိုဆုံးကပ်မဲ့ချိန်မှာအာယုံမပြုတ်နိုင်ဘူးအာယုံမရှိတော့ဘူးအဲ့လိုမျိုးတွေဖြစ်သွားတဲ့ခါမျိုးကြတော့ဒါကြောင့်လူအနေလူများလူတိုင်းကတော့ Facebook Sally အနေနဲ့အများရှိတယ်လို့ကျွန်တော်တော့ယူကသုံးသက်တယ်ဟုတ်ကဲ့ဆရာသုံးသက်တယ်အဲဒါအများကြီးမကောင်းဘူးဆိုတာလည်းပဲဆိုတော့ကျွန်တော်တို့ဆွေးနွေးတဲ့နေရာမှာပါသွားတာပေါ့နော်ဒါကိုဘယ်လိုကျွန်တော်တို့က short ချမလဲဆိုရင်အဲ့တော့ဒါကြောင့်မလို့ကျွန်တော်တို့ကဟိုဒါတော့ဟိုကျွန်တော်စာအုပ်တွေဖတ်တဲ့ခါကျတော့အဲ့တော့ဗာတွေ့ရတယ်ဆိုတချို့အောင်မြင်တဲ့လူတွေဆိုရင်ဘယ်လောက်တော့ပြောလဲဆိုရင် तू ကတကယ်အောင်မြင်တွေ့တဲ့လူတွေကအဲ့တော့ Facebook မကြည့်ဘူးစာပဲဖတ်တယ်ဟုတ်ကဲ့အဲ့လိုပြောတာပေါ့နော်ဟုတ်ကဲ့ပါFacebook မကြည့်ဘူးအဲ့တော့စာဖတ်တယ်စာဖတ်ခြင်းအဖြစ်သူအကျိုးအများကြီးပါတယ်အဲ့ဒါရတယ်ဟုတ်ကဲ့အဲ့တော့ဆိုတော့ဟို article တခုတည်းမှာလည်းကျွန်တော်ဖတ်ထားတယ်လို့ပဲအဲ့တော့အချိန်ရတဲ့ခါမှာ Facebook ကြည့်မဲ့စာเนาะအဲ့တော့ဖရားလေးအားလုံးပြုလိုက်ပါFacebook ကြည့်မဲ့စာနောက်တစ်ခါကျွန်တော်စာလေးဖတ်လိုက်ပါ Facebook ကြည့်မဲ့စာလူတွေနဲ့စကားပြောလိုက်ပါအဲ့လို Facebook ကြည့်မဲ့စာအဲ့လိုကျွန်တော်ဟိုလူတွေရဲ့ကောင်းကျိုးကိုဆောင်ရွက်လိုက်ပါဆိုတာမျိုးတွေကဒါရှိလာရတာပေါ့နော်ဒါကြောင့်ဟိုလူငယ်တွေပေါ့အထူးသဖြင့်လူငယ်တွေပေါ့နော်လူငယ်တွေကတော့ပိုပြီးသုံးတာများလို့လူငယ်တွေပေါ့လူငယ်တွေနေလဲဆိုရင်တော့ဒါ Facebook 30 Facebook Sally ဖြစ်မဲ့ဟို group site short ချပြီးတော့မှ
ကိုယ့်ရဲ့အောင်မြင်တိုးတက်မှုတွေအတွက်အဲ့တော့ကြိုးစားပန်းစားအဲ့ဒီ Facebook ကြီးတဲ့အချိန်တွေကတဝက်လောက်ကိုမြန်ဖက်ပြီးတော့ပေးနိုင်ရင်ချိန်ပေးနိုင်ရင်နော်အဲ့တော့အရင်မြန်မာပြည်မှာအရင်အောင်မြင်တဲ့အင်မတန်တိုးတက်တဲ့လူငယ်တွေအများကြီးများလာတယ်လို့ယူဆပါတယ်မှန်ပါတယ်ဆရာဆရာကပြောသလိုဆိုရင်လည်းပဲဒါကျွန်တော်ကမဖြစ်စေချင်တာပေါ့နော်ကောင်းတဲ့ဘက်ကနေဆရာတို့ကဒါအကြံတွေအများကြီးပေးခဲ့တာပေါ့ဒါပေမဲ့ဆော့ဆော့ကပထမမေးခွန်းကျွန်တော်မေးခဲ့တယ်လို့ပါပဲဆရာတချို့ကကြတော့အဲ့လိုအကြံပြုတာကိုလည်းလက်ခံခြင်းမှလက်ခံနိုင်မယ်ဆရာသူတို့ရရှိတဲ့ကြနောက်တစ်ခုကသူတို့ရဲ့အတွေ့အမှာဘာဝင်နေလဲဆိုတော့တစ်ခါတည်းမှာသူတို့ကlonely ဖြစ်နေတယ်ဆရာအဲ့လိုဖြစ်နေတဲ့အခါမျိုးမှာဆိုရင်သူတို့မှာ family တွေ friends တွေနောက်အပြင်သွားဖို့နေရာဒေသအစပေါ့နော်ဆရာသူတို့မှာအဲ့ဒါမျိုးတွေအစအဆင်မပြေနိုင်တဲ့အကြောင်းအရာတွေအများကြီးရှိကြတာပေါ့နော်အဲ့လိုရှိတဲ့အတွက်သူတို့ရဲ့အရင်နှီးဆုံးတော့သူတို့ရဲ့ close friend ကဒီ Facebook ပဲဖြစ်နေတာပေါ့ဆရာအဲ့တော့ဒီ Facebook ကိုပဲသူတို့ဟာအချိန်တိုင်းနှီးပါခင်ထွယ်နေတတ်ကြတယ်နောက်တစ်ခုကဒီ Facebook ကိုတုံးနေခြင်းအပြင်သူ့ဘဝကြီးဟာတာယာနေတယ်လို့ထင်ကြရတဲ့သူတွေရှိကြတယ်ပေါ့နော်ဆရာဘာကြောင့်ဆိုတော့ဒီ Facebook ကိုပဲသူတုံးတယ်ဒီမှာတွေ့ရလူနဲ့သူစကားပြောရင်ပြောမယ်နောက်တစ်ခုကကျတော့ဒီ Facebook ကိုပဲတုံးပြီးတော့သူ့မှာဒီမိတ်ဆွေတွေတိုးပွားသွားရင်လည်းအများကြီးရှိလာနိုင်တယ်လို့သူကိုယ်တိုင်ကထင်ထားတယ်ပေါ့ဆိုအဲ့လိုလူမျိုးကြတော့ဆရာသူအဲ့လိုတုံးနေတာမှန်တယ်လို့ပြောမလားမှားတယ်လို့ပြောမလားဆရာအဲ့တော့ကျွန်တော်မြင်ရပြောရင်တော့ဒါလည်းသူလည်းပဲရှော့ချတင်တာပဲပေါ့နော်ဘာဖြစ်လို့ဆိုသူကအဲ့လိုမျိုး Facebook သုံးမှလူရဝင်မယ် Facebook သုံးမှသူက friend များမယ်လို့အောင်းမိနေတာဟုတ်ကဲ့ဒါပေမဲ့တကယ်ကြတော့ကျွန်တော်တို့တွေကလူတွေနဲ့ဆက်ဆံကြည့်ရင်လူတွေနဲ့စကားပြောကြည့်အဲ့ဒါပို့ပြီးတော့ကိုဘွားကိုပြီးရှင်းသန်စေတာပေါ့နော်ဟုတ်ကဲ့ပါ live ကိုဖြစ်စေတာပေါ့ဟုတ်ကဲ့ပါဒါကျွန်တော်တို့ကလူတွေများများစကားပြောဖို့အရေးကြီးတယ်လူတွေများများစကားပြောတော့မှလူတွေအကြောင်းပိုသိတာပိုသိရမယ်ဟုတ်ကဲ့ Facebook ဆိုတာကသူက artificial ပဲလို့ artificial ပဲပေါ့နော်တကယ်တော့ဟိုမှာကျွန်တော်တကယ်တော့စိတ်ကောင်းမရှိဘူး Facebook တွေမှာကျွန်တော်ကတော့စိတ်ကောင်းရှိတယ်အဲ့တော့ပြောရင်ပြောနေပါလေဟုတ်တယ်ဟုတ်လားဟုတ်ပါတယ်ဆရာနော်အဲ့တော့ကျွန်တော်တို့လည်းFacebook တွေမှာမြင်တဲ့လူကြဆရာချောလိုက်တာဟန်ဆန်ဆိုတာခဏပြောတယ်အဲ့ဒါဟုတ်လားကျွန်တော်လည်းတကယ်ဟန်ဆန်ပါဆရာဒီမှာလည်းတကယ်ဟန်ဆန်ပါဒီမှာမူချောတယ်ဆရာဟုတ်ဆိုတော့ဟုတ်ကဲ့ဆရာဒါလည်းပဲများတော့မကောင်းကျွန်တော်တို့တကယ်တော့လူ့ဘွဲ့စီမှာနေတာဟုတ်ဗျဟုတ်ကဲ့လူ့ဘွဲ့စီမှာနေတဲ့ခါကျလူတွေနဲ့ပို့ပြီးတော့ဆက်ဆံတင်လာပေါ့နော်အဲ့ဒါဆိုပို့ပြီးတော့အဲ့တော့ alive ဖြစ်တာပေါ့ရှင်တန်ပြီးတော့လူတွေတွေ့လေကောင်းကျိုးပို့ပြီးတာပေါ့နော်ဟုတ်ကဲ့ပါဆရာဟုတ်ကဲ့နောက်တစ်ခုကကျတော့ခုနညီမလေးတို့ဆွေးနွေးသွားတဲ့အထက်မှာပါတာပေါ့နော်ကိုရန် celebrity ဒါပေမဲ့ Facebook celebrity ဆိုတာကိုမဖြစ်စေချင်ဘူးလက်မခံဘူးပေါ့အဲ့တော့အကယ်၍များပေါ့အခုပြိသက်ထဲရပေါ့လေကိုဒီလူပြောတာကိုသူတို့ကတိတ်ပြီးတော့လက်မခံချင်ဘူးဆိုတဲ့လူတွေရှိနေရောညီမလေးအနေနဲ့ဘာပြောချင်လဲဘာကြောင့်လက်မခံချင်တာလဲပေါ့နော်ဆိုတော့ညီမတို့ပြောတာကဘာခေါ်မလဲ Facebook celebrity ဆိုတာလေပြောမလဲ Facebook ပေါ်မှာအရန်ကိုဘာခေါ်မလဲအောင်မြင်ချင်ကြတယ်အရန်ကိုနာမည်ကြီးချင်ကြတယ်ဒါကသူတို့တော့အကျိုးရှိလားအကျိုးရှိဆိုတော့သူတို့အကျိုးရှိရင်တော့ကောင်းတာပေါ့နော်ညီမတို့ရဲ့အကျိုးလည်းမရောက်ဘူးဘသူအကျိုးမှမရောက်ဘူးနဲ့သူတို့တော့အကျိုးရှိသွားတယ်ဆိုတော့ဒါကိုယ့်အတွက်အကျိုးရှိရလို့ဆိုတော့ကောင်းတာပေါ့ပဲရမှာဆိုပေါ့ဒါပေမဲ့များသောအားဖြင့်တေချာစဉ်းစားကြည့်မယ်ဆိုရင် Facebook celebrity တော်တော်များများပေါ့နော်ကိုဒီဓာတ်ပုံလေးရိုက်လိုက်လို့ရှိရင်ဥမာရင်ဘတ်တွေပေါ်တာတော့အဲ့လိုမျိုးတစ်ခုခုပေါ်ရပါစအရန်လာတာပဲအရန်ချော့တာပဲဆိုလို့ရှိရင်သူတို့သဘောကျလို့ဆိုပြီးတော့ဥမာတစ်လမှလောက်ပေါ်ရမယ်နေအောင်နှစ်လမှလောက်ပေါ်လိုက်တယ် Look at me now Look at me now Oh I'm getting နှစ်လမှလောက်ပေါ်ပြီးအရန်မိုက်တယ်ဆိုရင်သုံးလမှလောက်ပေါ်နောက်ဆုံးအဲ့မျိုးတွေပါဖြစ်လာတဲ့ခါကျတော့ဒါကအများမြင်မှာမကောင်းချို့ကြတော့လေကို့ဆရာကပြောလို့ပေါ့ကို့တကယ်ချစ်လို့ခင်လို့အားပေးတဲ့သူရှိတယ်တကယ်မြောက်ပေးနေတဲ့သူတွေလည်းရှိကောင်းရှိမယ်ပေါ့နော်ဒါဘသူစိတ်ရေးအမှန်အောင်မသိရဘူးဒီဟာ Facebook ပေါ်မှာအဲ့တော့ဘယ်လိုပဲဖြစ်ဖြစ်အကောင်းဆုံးကြံပေးချင်တာတော့ကိုယ့်အတွက်အကျိုးရှိစေမဲ့အလုပ်ကိုပဲဦးစားပေးပြီးတော့ပေါ့နော် Facebook မှာရှာဖွေပေါ့ညီမတော့အကြံပေးချင်တယ်ဟုတ်မှန်ပါတယ်ဟုတ်ကဲ့ကိုဆိုင်တို့မြင်ရောပြောရဟုတ်ကျွန်တော်ကစဉ်းစားမိလို့ပေါ့နော်ညီလေးကပြောတာအရင်ကောင်းတယ်ညီလေးပြောတာ Facebook ကကိုယ့်ရဲ့အရင်နှီးဆုံးမိတ်ဆွေဖြစ်သွားတယ်ဆိုတာလေဒါလည်းတိတ်လာတယ်နော်စကားလုံးကလေလူတွေကအဲ့လို Facebook ကိုဘာလို့တတ်မှတ်လဲဆိုတော့ကိုသွားပြီးတော့ခဏဝင်တိုးမဲ့ဝင်ပုံးမဲ့ဟိုကြောင်လေးတစ်ခုကိုကော်နာလေးတစ်ခုလို့သူတတ်မှတ်လိုက်တယ်ကျွန်တော်တို့ထိုင်နေမလားစကားပြောရင်းနဲ့ကိုနဲ့မဆိုင်လူ3ယောက်လောက်ကပြောနေကိုကတယောက်ဘေးရောက်နေဆိုရင်ကိုကလိုက်နားထောင်ဖို့မစင်စားတော့ကိုကဘာလုပ်မလဲဆိုတော့ကိုကအဲ့ဒီမှာဖုန်းရှိတော့ဖုန်းပုတ်တော့မယ်သူကလူက
အုံနောက်ကိုအလုပ်မပေးဘဲနဲ့သူကဘာပဲပေးလိုက်ဆိုမျက်လုံးကိုပဲအလုပ်ပေးလိုက်တယ်ဆိုတော့ဟုတ်တယ်မလားနော်သူကအပြင်ကအထက်ကမရှိတော့ဘဲနဲ့အပြင်ဘိုင်းလောက်ပဲကိုကအာရုံစိုက်လိုက်တယ်တကယ်ဆိုလူကစဉ်းစားမှလိုက်ပြီးတော့ခံစားကြည့်မှလူကသိတာလေကိုနားမလဲတဲ့ဟာဆိုရင်လိုက်နားထောင်ကြည့်မယ်မသိရင်လည်းကိုဘာလို့မသိလဲဆိုတော့ကိုကကိုစဉ်းစားရမှာပေါ့နော်အုံနောက်အလုပ်ပေးရမယ့်အချိန်မှာ तू ကမပေးဘဲနဲ့သူများတင်တဲ့ဟာတွေပဲရှောက်ပုတ်တယ်ဆိုတော့ तू ကအုံနောက်ကိုလုပ်မပေးဘူး तू ကအပြင်မှကျွန်တော်မျက်လုံးကိုပဲလုပ်ပေးလိုက်တယ်ဒါကသူ့အတွက်ဟိုပါပေါ့တိုးတက်ကြောင်ဓာတ်လို့ပေါ့မတွေးဘူးဆိုရင် तू ကတုံးသွားတယ်လေအဲအုံနောက်ကိုလည်းမတွေးဖြစ်တော့ကျွန်တော်အဲ့လိုထင်တယ်ပြီးတော့ခုနပြောသလို Facebook ကဒီလိုတို့ခဏ selly ဖြစ်မှာပေါ့နော်ဒါကြီးကိုဖြစ်မှာပဲသူတို့ကအရန်ပျော်တယ်ဘာညာဆိုပေမဲ့တခါကျရင်ကိုယ်မကောင်းတဲ့ comment တွေလာလေဟုတ်တယ်မလားကိုသူများစောမယ် plot တီးမယ်ဘာညာဆိုရင်ကိုဘေးနားမှာလူတွေကကိုအမျိုးနဲ့ကိုတငယ်ချင်းနဲ့ဆူဆူပြေပဲဟုတ်တယ်မလားကြီးလိုက်ရင်ငက်တန်ကြီးတန်နဲ့တာနေပေမဲ့ကိုရင်ထဲမှာဘလောင်ဆူတော့ဗောနော်ငါမကောင်းရင်းနေပြီခံစားနေရပြီခံစားနေရပြီကြကြတော့ကိုဘေးကလူတွေကိုလက်တွေ့ကြောင်မဟုတ်ဘဲနဲ့ကိုရဲ့အဝေးကြီးကကိုဘာမဟုတ်ကတခါကျရင်ပုံတော်မှလူပုံမဟုတ်ဘူးနော်တခါကျရင်အတုပေါ့အကောင့်တုနဲ့ကိုမြင်သမျှရှောက်စော်မဲ့လူတွေနဲ့ကိုကအဲ့ဒီကြောင့်ကိုခံစားရတယ်ဗောနော်ဒီ comment တွေကကိုတကယ်ရောအမြဲတမ်းအကျိုးပြုရလားဗောနော်ကိုရဲ့နေ့ကကိုပတ်ဝန်းကျင်ကဘာမှမဖြစ်ဘဲနဲ့ကိုတယောက်တည်းစိတ်မှာတာကိုကအရန်ထိခိုက်စိတ်မကောင်းကြေကွဲဖြစ်ပြီးတော့အဲ့ဒါကိုကိုကအချိန်ကုန်သွားတာဗောအနောက်ဆုံးတော့လေအချိန်ကုန်သွားတယ်အဲ့တော့ဒီလိုမျိုးဖြစ်သွားတဲ့အထိဆိုရင်လည်းမကောင်းဘူးဗောနော်ဟုတ်ကဲ့ပြောရရင်တော့ तू ဟာဗောဒီ Facebook က selly ဖြစ်သွားတဲ့အထိကိုကိုအရန်ယူသက်တယ်ဆိုရင်တော့ခဏပြောသလိုလက်တွေ့မှာအသုံးချပါဒီ Facebook ဟိုပါဗောဒီတငယ်ချင်းများတယ်တို့ like များတယ်ဒါတွေကဟိုအစစ်မဟုတ်ဘူးပေါ့နော်ဒါသူတို့ခေါ်တာ virtual wall ပေါ့နော်ဒါကလောကအစစ်မဟုတ်ဘူးတကယ်လောကအစစ်တဲကိုနည်းနည်းဖက်ပြီးကြည့်လိုက်ပေါ့နော်အဲ့ဒါဆိုရင်တော့ကိုတကယ်ထိတွေ့ကင်တယ်လို့ရတဲ့လောကကြီးမှာကိုအများကြီးအကျိုးရှိအောင်ကိုတို့လည်းအကျိုးရှိအောင်သူများတို့လည်းအကျိုးရှိအောင်ကိုလုပ်နိုင်မယ်ကျွန်တော်တင်တာအဲ့တော့ Facebook selly ဆိုရင်ဖြစ်နေပြီဆိုရင်လည်းတော်သင့်ပြီပေါ့နော်အဖြစ်သေးဘူးဆိုရင်လည်းဒါလေးကိုကျွန်တော်တို့ပြောတာအောင်နားထောင်ပြီးတော့သူတို့ကျွန်တော်လည်းတိတလောက်တက်တလောက်ပြောပြတယ်သူတို့လည်းအဲ့ဒါကိုနားထောင်ပြီးတော့သဘောပေါက်ပြီးတော့ရှေ့ဆက်မသွားဘဲနဲ့တကယ်လမ်းကြောင်းမှမပြန်တက်လာမယ်လို့ကျွန်တော်ထင်ပါတယ်ဟုတ်ကဲ့ဆင်ကျင်နိုင်မယ်ပေါ့ဆင်ကျင်နိုင်မယ်ကျွန်တော်ထင်ပါတယ်ဟုတ်ကဲ့ဆိုတော့ညီမလေးနဲ့နည်းနည်းပြောပြပါဟုတ်ကဲ့ရှင်အာရှမှာတော့ပြိုင်တော့ကပေါ့နော်အာရှမှာတော့ပြိုင်တော့ကဆိုရင်ဖုန်းကိုပေးနာမှာမထားကြအောင်ဒါပေမဲ့လူများနိုင်ငံကပြိုင်တဲ့လူတွေအကုန်လုံးပြန်ကြည့်လိုက်တယ်တယောက်မှဖုန်းမကင်ကြအောင်သူတို့အာရုံကိုသူတို့ပြန်စုနေကြတယ်ဒါပေမဲ့အားကစားတစ်ခုတည်းမှမဟုတ်ဘူးဘယ်အလုပ်မဆိုပဲဖြစ်ဖြစ်ကိုကမီတင်ရှိရထားမီတင်ကဖုန်းကပေးနာမှာထားတာအိမ်ကတစ်ခုခုပဲဖြစ်ဘယ်ဟာတစ်ခုပဲဖြစ်ဖုန်းကပေးနာမှာထားတော့အာယုံကစိတ်ကမကတ်နိုင်တော့ဘူးကိုလောက်ရမယ့်အလုပ်ကလည်းတဆုတစီတည်းမဟုတ်ပဲနဲ့အာယုံကလွင့်ချင်လွင့်နေမယ်အဲ့ဒါနဲ့ဒါပေမဲ့တမီးတို့ပြိုင်တဲ့ချိန်ပေါ့နော်ပြိုင်တဲ့ချိန်ပြီးသွားပြီဆိုရင်အကြိုက်တင်ဆိုပေမဲ့ तू တင်နေတဲ့နေရာတော့တင်ရမှာပေါ့ဒါပေမဲ့တင်တယ်ဒါပေမဲ့အဲ့လောက်ကြီးမတင်ဘူးတင်သွားဆိုလူများတင်တာများရင်လူများအမြင်ကက်လည်းခံရမယ်ပြီးရင်လူများပြောတာလည်းခံရမယ်ဒါပေမဲ့ကိုတင်တယ်ဆိုတာဘယ်လိုပြောမှာကိုစိတ်ချမ်းသာမှုတစ်ခုအနေနဲ့လည်းမဟုတ်ဘူးဘယ်လိုပြောမှာအများလည်းအတူယူလို့ရအောင်ကိုကဘာအတွက်စူးစမ်းခဲ့ရလဲလွယ်နဲ့စူးစမ်းခဲ့ရတဲ့အရာလည်းမဟုတ်ဘူးဆိုတော့ကိုစူးစမ်းရနဲ့အောင်ပြီးတော့မှကိုကဘယ်လိုစူးစမ်းခဲ့လဲလူများလည်းအတူယူလို့ရအောင်ကိုကစားလူတွေဆိုရင်လည်းမိန်းကလေးတွေကစားနည်းနည်းပါးရှိလာရဆိုတော့ငါတို့လည်းသူ့လိုဖြစ်ချင်တယ်ဘယ်လိုဖြစ်အောင်လုပ်မလဲသူ့ဝေါ်တွေအကုန်ဝင်ကြည့်ရယ်အဲ့သူဝင်ကြည့်တော့သူဘယ်လိုစူးစမ်းခဲ့လဲဘယ်လိုလုပ်ခဲ့လဲအဲ့နဲ့သူက Facebook ကနေတစ်စင်မင်းတီးလို့လည်းရရယ်တင်နေဆိုတော့သူ့အနေနဲ့လည်းသူတင်လို့ရှိရင်တော့မစိုးကောင်းပြောမှာမရှင်းဟုတ်ကဲ့ပါကောင်းပါလေဒါဆိုတော့ကျွန်တော်တို့ဟိုဟာလေ Facebook ကတော့အင်မတန်ဆွဲဆောင်မှုရှိတဲ့အရာလေးပေါ့နော်အရာလေးပေါ့ကျွန်တော်တို့တော့မှအကြခဏရက်ရောက်သွားတယ်ပေါ့နော်လမ်းမာရက်ရောက်သွားတယ်အဲ့တော့ညအိတ်ရင်လည်းတစ်ခါကျရင်စီးပြီးမှအိတ်သွားနော်တစ်ခါမိုးလင်းလည်းကြည့်ရင်အိတ်ပြောပါဟုတ်တယ်လိုက်ရဖွင့်ထားတယ်ဟုတ်တယ်နိုးလာရင်လည်းကျွန်တော်ဒါကြီးကိုအရင်ကြည့်မိတာလေဟုတ်ကဲ့အဲ့ဆိုတော့ဘာဖြစ်အရန်တော့ဆွဲဆောင်မှုရှိပါတယ်ဘာဖြစ်လူစိတ်ကို तू ကဆွဲဆောင်နိုင်အောင်လှုပ်ထားလို့ဒီလောက်လဲ तू ကအတွင်ကျနေရပါတော့အဲအကြောင်းမလို့ဘာဖြစ်ကျွန်တော်တို့ကဒီဆွဲဆောင်မှုရှိပေမဲ့ကျွန်တော်အားလုံးပြောရသလိုပဲဒါကြီးကအကျိုးမှမရှိတာအဲ့တော့အားလုံးကလက်တွေ့ကြနဲ့လက်တွေ့လောကကြီးတွေထွက်ကြရအောင်ပေါ့နော်ကျွန်တော်လည်းလက်တွေ့စံအောင်စူးစမ်းနေသေးပေါ့နော်အဲ့တော့လက်တွေ့စံကြရအောင်အားလုံးကျွန်တော် Facebook selly အားလုံးကျွန်တော်အကြံပေးချင်ပါတယ်ဖိတ်ခေါ်ချင်ဟုတ်ကဲ့တချို့နိုင်ငံတွေမှာ Facebook တော့မသုံးလို့မရအောင်နော်တရုတ်တွေပါဆို Facebook တွေသုံးလို့မရအောင်ပိတ်ထားမျိုးရှိတယ်ဟုတ်ပါအဲ့လိုမျိုးကြတော့ကောင်းတာပေါ့သူတို့အတွက်အလုပ်အတွက်အခွင့်အရေးတွေပို့ရတယ်အချိန်ပို့ပေးနိုင်တယ်ဒီ Facebook ကိုလည်းအာယုံစိုက်လို့ရတယ်ဟုတ်တယ်တရုတ်ဆိုလုံးဝသုံးလို့မရအောင်သူတို့မှာသုံးစရာဆိုလို့ WeChat လောက်ပဲရှိရဲအဲ့ဒါတော့ဒါကတော့အရန်ကောင်းတာပေါ့နော်ဖြစ်နိုင်တော့မသုံးစေချင်ဘူးပေါ့
ညီမလည်းမသုံးအောင်နေနေတာပေါ့ ဟုတ်ပါ ချိုး ပြီ နိုင်ငံတွေကြတော့တိတ်သုံးကိုမသုံးတာ သုံး ကျွန်တော်အမေရိကရောက်တယ်အမေရိကရောက်တော့ဒီပါမခတွေကဒီလိုပဲမသုံးဆရာတို့သုံးတယ်အဲ့တော့ဆရာတို့က wifi ရတော့သုံးကြတာဟုတ်ကဲ့ခွင့်ရရင်သုံးတာပဲအဲ့တော့သူတို့မသုံး သူတို့ မသုံးတော့ဘာလို့လဲဆိုအာယုံဆိုင်နေဒါအောင်ဆိုတော့ meeting တွေပါတက်ရင်တော့မှအဲ့လိုလေချို့ meeting ကိုအာယုံမဆိုင်နိုင် ဟုတ်ကဲ့ အဲ့ Facebook ကိုပို့နေ Facebook ကိုပဲ ဟုတ်ကဲ့ အဲ့လိုသုံးနေတဲ့ခါမျိုးကြတော့ဒါကြောင့်မလို့လေ Facebook ဆယ်လီကဟိုမဖြစ်သင့်ဘူးလို့ကျွန်တော်ပြောကြတာပေါ့နော် ဟုတ်ကဲ့ပါကောင်းပါတယ်ဆရာဒါဆိုတော့ကျွန်တော်တို့ဒီနေ့ဆွေးနွေးပြောဆိုခဲ့တဲ့စကားဝိုင်းကတော့တော်တော်လေးတော့ဒါစုံစုံလင်ရှိသွားပါပြီဆရာအဲ့တော့ပြည်သက်တွေအားလုံးဒါကြားခဲ့ရတဲ့အတိုင်းပါပဲခင်ဗျာအဲ့တော့တကယ်တမ်းကျတော့ကျွန်တော်တို့လက်တွေ့ဘဝကြီးထဲမှာလက်တွေ့ကြတဲ့အရာတွေကိုလှုပ်ဆောင်ခြင်းဟာဒါအကောင်းဆုံးဖြစ်စေပြီးတော့ဒီအခုကျွန်တော်တို့ပြပြခဲ့တဲ့အရန်ကိုကျွန်တော်အားလုံးရဲ့ကြားထဲမှာတွင်ကျင်နေတဲ့ social media ဖြစ်တဲ့ Facebook ဟာလည်းပဲကောင်းသောဘက်ကနေကောင်းသောအမြင်နဲ့ကောင်းသောသုံးစွဲခြင်းနဲ့ဒါသုံးစွဲမယ်ဆိုရင်ကျွန်တော်လူသားတွေအားလုံးအတွက်ကျွန်တော်အကျိုးပြုစေတဲ့နေရာကြီးတနေရာလဲမှန်ပါတယ်ဒါပေမဲ့ခုနကျွန်တော်တို့ဆွေးနွေးခဲ့တယ်လို့ပါပဲတခြားသောကျွန်တော်တို့အချိန်ဖြုံးနေမဲ့ပုံစံမျိုးတွေနဲ့သုံးပြခဲ့မယ်ဆိုရင်တော့ကျွန်တော်တို့အားလုံးရဲ့ကျွန်တော်တို့ဒီသုံးခဲ့မိတဲ့သူရဲ့ဘဝအတွက်မလူလားအပ်တဲ့အရာတွေအခက်အခဲတွေပြဿနာရှိလာနိုင်ပါလိမ့်မယ်ဒါကြောင့်ဒါတွေအားလုံးကိုကျွန်တော်တို့အားလုံးကစဉ်းစားဆင်ခြင်ဉာဏ်နဲ့ကောင်းတဲ့ဘက်ကနေပဲမှန်ကန်တဲ့ဘက်ကနေပဲသုံးစွဲနိုင်ပါစေလို့ကျွန်တော်တို့အားလုံးကထပ်တူပေါ့နော်ဆန္ဒပြုပါတယ်အဲ့တော့ကျွန်တော်ရဲ့စကားဝိုင်းလေးကိုကြည့်နေတဲ့ဆရာကြီးတဦးကလည်းပဲဘာတွေဆရာထပ်ပြီးတော့အကြံဉာဏ်ဝေဖန်မှုတွေပြောဦးမလဲပြည်သက်အတွက်ပေါ့နော်ဘာတွေများစကားလက်ဆောင်ပေးဦးမလဲဆိုတာစိတ်ဝင်စားဖို့ကောင်းပါတယ်ခင်ဗျဒါဆိုတော့ကျွန်တော်တို့ဒီကနေ့ Facebook Sally ဆိုတဲ့စကားဝိုင်းလေးကိုဒီမှာပဲအဆုံးသတ်ချင်ပါတယ်နောက်တော့မှပြည်သက်များအားလုံးနဲ့ကျွန်တော်တို့ပြန်တွေ့ချင်ပါတယ်ခင်ဗျဒီနေ့ကျွန်တော်တို့တင်ဆက်ပေးနေတဲ့ Yes or No ဆိုတဲ့ talk show season မှာလာရောက်ပြီးတော့ပါဝင်ဆွေးနွေးပေးတဲ့လူငယ်နုပညာရှင်မော်ဒန်နဲ့တရုတ်ဆောင်ဆိုင်းစီတွန်ခန်းနဲ့ပတ်သက်ပြီးတော့ဒီ season ပေါ်မှာသူ့ရဲ့ထင်မြင်ယူဆချက်တွေအထူးအဖြင့်ကျွန်တော်တို့လူငယ်တို့အတွက်ပေးခြင်းတဲ့အသိပညာဗဟုသုတအကြောင်းအရာလေးတွေကိုမေးမြန်းပြီးတော့ဆက်စုကြည့်မှာဖြစ်ပါတယ်ခင်ဗျကိုဆိုင်မင်္ဂလာပါ မင်္ဂလာပါ ဟုတ်ကဲ့ပါကျွန်တော်တို့ဒီ season မှာတွေ့ရတာအရင်ဝမ်းသာပါတယ်ခင်ဗျ။အားကြောင့်ဆိုတော့ဒါအစီအစဉ်ထူးခြားတဲ့အစီအစဉ်လေးတစ်ခုလေးဖြစ်တယ်။ပြီးရင်ပြည်သက်အတွက်ကိုဒါအတွေ့အကြုံဗဟုသုတတွေအများကြီးပေးမဲ့အစီအစဉ်တစ်ခုဆိုတော့လေ။အဲ့တော့ဟိုကျွန်တော်ပထမဆုံးအနေနဲ့ဆက်စုကျင်တာပေါ့ ဟုတ်ကဲ့ ဘာလို့ကိုဆိုင်ရဒီ season မှာပါဝင်ဖြစ်တာလဲဘာကြောင့်ဒီ season ကိုကူညီပေးဖြစ်လဲပေါ့ဒါလေးနည်းနည်းပြောပြပါ ဟုတ်ကဲ့season မှာပါဝင်ဖြစ်တာက director ပေါ့နော်သူကဒီ program လေးရှိတယ်လို့ပြောတယ် program လေးကကောင်းတယ်ပေါ့နော် ဟုတ်ကဲ့ စိတ်ဝင်စားလားပေါ့သူကကူညီပါအောင်လို့ကျွန်တော်မောင်ရောအမရောပြောတာပေါ့နော် ဟုတ်ကဲ့ ကျွန်တော်လည်းဘာဖြစ်ကူညီချင်တာပေါ့ကျွန်တော်အားနာတက်တယ်လေအဲ့ဒါကူညီခိုင်းတော့ तू ကခေါင်းစဉ်လေးပြောတာကောင်းပါတယ် तू က IQ EQ PQ SQ ဆိုတာဒါဟိုပါပေါ့နော်လူရဲ့ညံရင်ညံသွေးရောဒီ social အပိုင်းရောဒီခန္ဓာဗေဒအပိုင်းရော तू ကဒီ emotional ပေါ့နော်ခံစားချက်အပိုင်းဒီဟာနဲ့ပတ်သက်တဲ့လူတစ်ယောက်နဲ့တစ်ယောက်မတူညီတဲ့ကွဲပြားတဲ့အချက်တွေကို तू ကprogram အစီအစဉ်ကောင်းကောင်းလေးနဲ့တင်ဆက်ထားတာဆိုတော့လေအဲ့တော့ကျွန်တော်လည်းဘာဖြစ်စိတ်ဝင်စားတယ်သူတို့လည်းကူညီချင်တယ်ပေါ့နော်တေချာလဲဒါမျိုးတွေဒီမှာလည်းတိတ်မရှိသေးဘူးကိုလည်းတိတဲ့အပိုင်းကဝင်ကူညီမယ်ပေါ့နော်အဲ့တော့သူတို့လည်းပို့ပေါက်အောင်လို့ပို့ပြီးတော့ကိုနိုင်တဲ့ဘက်ကအုတ်တစ်ချက်တဲတဲ့ပွဲပေါ့နော်ပါပြီးတော့အဲ့ကြောင့် ဟုတ်ကဲ့ပါ ဟုတ်ကဲ့ ဒါဆိုလို့ရှိရင်ဒီ season ကိုကြည့်နေတဲ့ပြည်သက်တွေပေါ့အထူးသဖြင့်ကတော့ဒါလူငယ်တို့အတွက်ပေါ့နော်ဆိုတော့ကိုဆိုင်ကလည်းဒါလက်ရှိမှာအောင်မြင်နေတဲ့လူငယ်နုပညာရှင်တူဖြစ်တဲ့ခါကျတော့ကိုဆိုင်ရဲ့ပြည်သက်အတွက်ပဲဖြစ်ဖြစ်ဒါမှမဟုတ်လို့ရှိရင်ကြည့်နေတဲ့ပြည်သက်တွေအားလုံးအတွက်ပေါ့လူငယ်တို့အတွက်ကိုဆိုင်ရဲ့စကားလက်ဆောင်လေးပြောပြပါဦးခင်ဗျာ ဟုတ်ကဲ့ဒီ season လေးကနေပေါ့နော်ကြည့်ပြီးတော့ဘာဖြစ်သူတို့တခုခုတင်ယူလို့ရသွားမယ်ဒီကနေပြီးတော့မှidea လေးတစ်ချက်လေးရသွားမယ်သူတို့ကျွန်တော်တို့ပြောချင်တဲ့ message လေးကိုသူတို့သဘောပေါက်သွားမယ်ပေါ့နော်နည်းနည်းလေးဖြစ်ဖြစ်တပိုင်းဖြစ်ဖြစ်ကျွန်တော်ဖြတ်ကနေစည်းမလို့သူတို့မှာတခုတခုရသွားမယ်ဆိုရင်တော့ကျွန်တော်တော့ဘာဖြစ်အရန် PD ဖြစ်တယ်ပေါ့နော်အတိုင်းထက်အလွန်ဒီ season နဲ့လူအားလုံးပေါ့နော်အားလုံးကလည်းဒီရွေချက်တစ်ခုလည်းရှိမယ်လို့ထင်ပါတယ်အားလုံးကလည်းဒီကောင်းစေခြင်းနဲ့ဆန္ဒနဲ့ဆိုတော့ဘလောက်ပဲကောင်းတော့အားလုံးကဝမ်းသာမယ်ကျေနပ်မယ်လို့ထင်ပါတယ်ဟုတ်ကဲ့ပါဟုတ်ကဲ့အဲ့တော့ဒီ season မှာပါဝင်ကူညီပေးရတဲ့အတွက်လည်းကျေးဇူးများတင်ပါတယ်ခင်ဗျာ ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ကျွန်တော်လည်းเนาะပါဝင်ခွင့်ရလို့ ဟုတ်ကဲ့ပါဒီနေ့ရဲ့ Facebook Sally ဆိုတဲ့အကြောင်းအရာကတော့ကျွန်တော်တို့အားလုံးရဲ့ခြားထဲမှာပြောစရာတွေလည်းအင်မတန်မှများခဲ့ပါတယ်ခင်ဗျာအဲ့တော့ပြည်သက်တွေအားလုံးကလည်းကျွန်တော်နဲ့အတူဒါပါဝင်ပြီးတော့ဆွေးနွေးနေလိမ့်မယ်လို့ကျွန်တော်မျှော်လင့်ပါတယ်ခင်ဗျာ
နောက်ထပ်အစီအစဉ်တွေကြားလို့ရှိရင်လည်းအခုလိုမျိုးစိတ်ဝင်စားဖို့ကောင်းတဲ့ကျွန်တော်တို့အတွက်ဗဟုသုတတွေပုံမှုပြီးတော့တိုးပွားစေမယ့်အကြောင်းအရာတွေကိုရွေးချယ်ပြီးတော့တင်ဆက်ပေးနေဦးမှာဖြစ်ပါတယ်အဲ့တော့ပြည်သက်တွေအားလုံးကနောက်ပိုင်းကျရင်ကျွန်တော်တို့ရဲ့ Yes or No ဆိုတဲ့ talk show စီစဉ်မှာကိုယ်တိုင်ပါဝင်ပြီးတော့ဆွေးနွေးလို့ရအောင်ကျွန်တော်တို့ကဖိတ်ခေါ်သွားမှာဖြစ်ပါတယ်ခင်ဗျထူးထူးခြားခြားပဲကျွန်တော်တို့တင်ဆက်နေတဲ့ Yes or No ဆိုတဲ့ talk show စီစဉ်မှာကျွန်တော်တို့ရဲ့ဆွေးနွေးမှုတွေကိုအကဲဖြတ်စောင့်ကြည့်နေတဲ့ပုံကိုယ်တူရှိပါတယ်မကြာခင်မှာပြည်သက်တွေအားလုံးကဆရာနဲ့အတူတူတွေ့ဆုံပြီးတော့ဆရာရဲ့ဝေဖန်အကြံပြုချက်တွေထင်မြင်စချက်တွေလည်းထပ်မံပြီးတော့ကြားသိခွင့်ရအောင်မှာဖြစ်ပါတယ်ခင်ဗျဒါကြောင့်ဒီနေ့အစီအစဉ်ကိုကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးတင်ရှိကြောင်းပြောကြားရတဲ့ဒီနေ့အစီအစဉ်ကနေနှုတ်ဆက်လိုက်ပါတယ်ခင်ဗျာ